ဝါကောင်လာပြည်နေ့မေတ္တာအခါတော်နေ့မှာမြန်မာနိုင်ငံသူနိုင်ငံသားများကမ္ဘာသူကမ္ဘာသားများအားလုံးဘေးရန်ကင်းကြပါစေစိတ်ဆင်းရဲခြင်းကင်းကြပါစေကိုယ်ဆင်းရဲခြင်းကင်းကြပါစေကိုယ်စိတ်နှပြကျန်းကျန်းမာမာချမ်းချမ်းသာသာဖြင့်မိမိတို့၏ခန္ဓာဝန်ကိုရွတ်ဆောင်နိုင်ကြပါစေကကြီး၃ပါးရန်သူမျိုး၅ပါးဘေးတို့မှကင်းဝေးချမ်းသာကြပါစေဆင်းရဲဒုက္ခအပေါင်းမှလွတ်မြောက်၍စည်းစိမ်ချမ်းသာများတိုးပွားနိုင်ကြပါစေလူချင်းချင်းလှည့်ပတ်ခြင်းကင်းရှင်းကြပါစေအထင်သေးခြင်းအချင်းချင်းကင်းရှင်းကြပါစေဆင်းရဲလိုခြင်းအချင်းချင်းကင်းရှင်းကြပါစေတဦးနဲ့တဦးကောင်းကျိုးလိုလားသောစေတနာမေတ္တာများအပြန်အလှန်ထားရှိနိုင်ကြပါစေလောကအကျိုးလူအကျိုးများကိုတည်ဖို့ဆောင်ရွက်နိုင်ကြပါစေကိုယ်စိတ်ချမ်းသာခြင်းအကြောင်းကောင်းမြတ်သောခတ်သိမ်းဥဒ္ဒုံအလုံးစုံကုန်သောမင်္ဂလာအပေါင်းတို့ဖြစ်တည်နိုင်ကြပါစေခတ်သိမ်းကုန်သောလက်မျက်နှာကောင်းနတ်အပေါင်းတို့အမြဲမပြတ်စောင့်ရှောက်ကြပါစေယရဏသုံးပါးဤတကူတည်စွာမေတ္တာတော်အာနုဘော်တော်တို့ကြောင့်နေရောညင်ပါဘေခါမပြတ်အခါခတ်သိမ်းကိုယ်စိတ်နှပြငြိမ်းအေးချမ်းသာခြင်းရှိကြပါစေကုန်သတည်း